ကျွန်တော်တို့မြန်မာလူမျိုးတွေရဲ့အသက်ဟာပြင်းပြအဖြစ်60 65လောက်ပဲအသက်ရှည်ကြတော့တာဖြစ်တယ်။ဘာဖြစ်လို့လဲဆိုလို့ရှင်ကျွန်တော်တို့တွေဟာအစားအသောက်ကြောင့်ဘာနော်အသက်တူဝါကြတယ်။ဓာတုဆေးဝါးနဲ့လုပ်တဲ့အစားအသောက်တွေအလွန်အကျွံစားသုံးတဲ့အတွက်ကြောင့်ဖြစ်တယ်။အာရှတိုင်းမှာပြောနေအရှိတောင်အာရှမှာအသက်အတူဆုံးလူမျိုးတွေဖြစ်သွားကြပြီဆိုတာတချို့လူတွေသိကြမှာပါ။အဲ့ဒီအကြောင်းအရာလေးတွေကြောင့်ကျွန်တော်ဒီနေ့ကျွန်တော် page မှာရှိတဲ့လူတွေဘုဟုတ္တရအောင်အင်ရှင်မလေးတွေဘုဟုတ္တရအောင်စေးသွားတတ်တဲ့လူတွေဘုဟုတ္တရအောင်လို့ကျွန်တော်အချက်၃ချက်လေးကိုကျွန်တော်ဝင်မြတ်သွားချင်ပါတယ်ခင်ဗျပထမအချက်ကတော့ဘာလဲဆိုတော့မုတ်ဖတ်နဲ့လုပ်တဲ့အရာတွေကျွန်တော်မုတ်တီတောက်တတ်ကြတယ်အာပြီးလို့ရှင်အာဘာလဲ JO ပြီးလို့ရှင်ကမောဟင်ခံဘာလို့ကျွန်တော်မုတ်တီရမ်းကြိုက်တယ် JO ရမ်းကြိုက်တယ်အာကျွန်တော်အမျိုးသမီးကသူကမောဟင်ခံကြိုက်တယ်အဲ့တော့မုတ်ဖက်နဲ့လုပ်တဲ့အရာတွေကဘောနော်မုတ်ဖက်တွေပဲချင်းလုပ်တတ်ကြလဲဆိုလို့ရှိရင်တော့သူတို့တွေကမနဲ့3နိုင်4နိုင်တော့မှသူတို့ကလုပ်ကြတယ်။နော်မုတ်ဖက်ညှစ်ကြတယ်။ညှစ်ကြတော့အဲ့ဒီမုတ်ဖက်က2နိုင်လောက်နေခင်း2နိုင်3နိုင်လောက်ရောက်ပြီဆိုတော့မုတ်ဖက်ကချင်သွားတယ်။နော်ချင်သွားနိုင်တယ်။ဒါကြောင့်ကျွန်တော်တို့ဒီမောင်းကားတွေပဲဖြစ်တစ်ခုခုကိုသွားစားပြီဆိုတဲ့အခါမှာဘောနော်မုတ်တီတွေကိုကျွန်တော်သွားစားတယ်ပြီးလို့ရှိရင်ကျေးဥတွေသွားစားတဲ့ခါမှာပထမဆုံးတင့်ရချမ်းမာရေကိုတင်ချစ်မြတ်နိုးတယ်တင်အသက်ရှိရှိနဲ့နေချင်တယ်ဆိုလို့ရှိရင်တော့အဲ့ဒီဆိုင်မှာမုတ်ဖက်လေးကိုအရင်တောင်းကြည့်လိုက်ပါမုတ်ဖက်လေးနည်းနည်းတော့ပြေးကြည့်ပါလားဆိုပြီးတော့ဗောနော်တောင်းလိုက်ပေါ့တောင်းပြီးနဲ့စားကြည့်လိုက်ပါမုတ်ဖက်ကချင်နေတယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်နော်ဓာတုဇေဝတာရှိခံအောင်မတုံးထားဘူးဆိုတာကျွန်တော်တို့ရခိုင်နှုန်းအဖြစ်အရင်နေနေပါတယ်မတုံးထားဘူးလို့လည်းကျွန်တော်တို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုလို့ရှင်တော့တဘာဝအတိုင်းဆိုလို့ရှင်တနာကြီးနေခင်းတဲ့နိုင်သုံးနိုင်ဆိုလို့ရှင်မုတ်ဖက်တွေကချင်လာတာဖြစ်တယ်သူရဲ့တဘာဝအတိုင်းပေါ့ဒါပေမဲ့မချင်ဘူးစားကြည့်တဲ့အခါမချင်ဘူးဆိုလို့ရှင်တော့မစားသင့်ပါဘူးဘာဖြစ်လို့လဲဆိုလို့ရှင်တော့ဓာတုဆေးဝါးအသုံးပြုထားတယ်ကင်ဆာဖြစ်စေတဲ့ဆေးဝါးတွေအသုံးပြုထားလို့ပဲဖြစ်ပါတယ်ဒါကြောင့်တင်နံပါတ်၁ချက်ကိုတင်တတိထားပါကိုယူဆိုင်ပါနံပါတ်2ဈေးသွားလိုက်ပြီဈေးသွားတဲ့ခါမှာလူတိုင်းကတော့အရက်လှတဲ့အနာအစာကင်းတဲ့ဘောနော်ဟင်းတိရွက်တွေဝယ်ချင်ကြတယ်ပဲတီးတော့ခရမ်းတီးတော့ဘောနော်စားရဖြစ်ပေါ့ဟင်းတိရွက်တွေဆိုလို့ရှိရင်လှတဲ့ဟာပဲကျွန်တော်တို့ဝယ်ချင်ကြတယ်နော်ဒါပေမဲ့ဘောနော်ပို့တဲ့ဈေးတွေအလိုအကျွန်းဖြန်းထားသလားအသုံးပြုထားသလားကျွန်တော်တို့ဘယ်လိုသိနိုင်မလဲဆိုလို့ရှိရင်တော့ဟုတ်ပြီတင်စီတဲ့ရောက်သွားပြီစီတဲ့ရောက်ကမှအရင်လှတဲ့ဟာတွေဆိုလို့ရှင်ဆေးဝါးတုံးထားကြောင်းပိုသက်ဆေးတုံးထားကြောင်းကျွန်တော်တို့ဒီရခိုင်နှုန်းအဖြစ်များနေနိုင်ပါတယ်အဲ့ဒီတော့ဘယ်လိုမျိုးကိုဝယ်ရမလဲဘယ်လိုတိရမလဲပေါ့ဆိုလို့ရှင်ပိုးထိုးနေတဲ့ຢာလေးတွေရှိနေမယ်ပဲတိကပိုးထိုးနေတယ်ခရမ်းတိကပိုးထိုးနေတယ်ဟင်းတိညွတ်တိမှာပိုးလေးတွေကတ်နေတယ်အကောင်လေးတွေကတ်နေတယ်ဆိုလို့ရှင်တော့ဟာမကောင်းဘူးဆိုပြီးတော့ကျွန်တော်တို့ဒီမပယ်လိုက်နဲ့အဲ့ဒီຢာကအန္တရာယ်မရှိဘူးเนาะဓာတုဆေးဝါးအလွန်အကျွံသုံးထားတဲ့ဟင်းသီးဟင်းရွက်ဒီပုံမှာဘယ်ပိုးမှမထိုးနိုင်တော့ပါဘူးအဲ့ဒါကြောင့်အရင်လှတဲ့ဟင်းသီးဟင်းရွက်တွေကိုတင်းအမြဲဝယ်နေတယ်ဆိုလို့ရှိရင်တင်းယောဂါကိုဝယ်တာနဲ့တူနေနိုင်လောက်ပြီเนาะအဲ့ကြောင့်ပိုးထိုးတဲ့ຢာလေးတွေကျွန်တော်တို့ဖြတ်ပြီးတော့ကောင်းတဲ့ຢာကိုကျွန်တော်ချက်လို့ရတယ်เนาะပိုးထိုးတဲ့ຢာလေးကျွန်တော်တို့ဒီစွတ်လို့ရတယ်ဝယ်လဲလို့ရတယ်เนาะကျွန်တော်တို့ဒီဘာဖြစ်လဲကျမ်းမာရေကိုကူယူဆိုင်တယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒီပိုးထိုးတဲ့အရာလေးတွေကိုကျွန်တော်တို့ရွေးပြီးယူတတ်ပါเนาะကျွန်တော်အဟင်းတိရအားလုံးကိုကျွန်တော်ပြောချင်တာမဟုတ်တခါတချို့ဟင်းတိညွတ်တွေဆိုလို့ရှင်တော့အရန်ကောင်းတယ်ချို့ချင်မကောင်းဘူးပေါ့အရန်ကောင်းပြီးအရန်လှတာတွေလည်းတဘာဝအဖြစ်ဖြစ်နိုင်တယ်ဒါပေမဲ့အများအဖြစ်တော့ဒီခေတ်ဒီချိန်မှာဆိုလို့ရှင်တော့ဆေးဝါးတုံးထားတဲ့ဘောနော်ဓာတုဆေးဝါးတွေနဲ့ဖြန်းထားတဲ့အလွန်ကျူးတုံးထားတယ်ဆိုတော့အဲ့ဒီအတိနံတွေကတော့လုံးဝကြည်ကောင်းနေမှာပဲအရန်ကိုလှနေမှာပဲဒါမှမဟုတ်အဲ့ဒီပုံမှာတည်ရမယူပါနဲ့เนาะအနာစာရှိတဲ့ပိုးထိုးနေတဲ့ຢာတွေမုံလာပန်းပန်းမုံလာတွေမှာဆိုချင်တခါလေအပိုးစိမ့်တွေထိုးစားဟာဝဲလိုက်ပါတာကိစ္စမရှိဘူးတင်ကြမှာကြီးကိုတင်ချစ်တယ်ဆိုလို့ရှင်။ဟုတ်ပြီ။နောက်ဆုံး၃ချက်။၃ချက်မှာကြာပါလဲဆိုရင်ကျွန်တော်တို့စီးတဲ့သွားတဲ့ခါမှာအသား၅တွေကျွန်တော်တို့ဝဲတော့မယ်။ဒီအသား၅တွေကကြာရှည်ခံ၃เนาะတာကြာရှည်ခံအောင်ဓာတုဆေးဝါးတွေအသုံးပြုသလားဆိုတော့ကျွန်တော်တို့ဘယ်လိုသိရမလဲဆိုလို့ရှင်တော့ကျွန်တော်စီးတဲ့သွားပြီ။ကြည့်လိုက်ပါအဲ့ဒီငားပေါ်မှာအဲ့ဒီကြက်သားပေါ်မှာအဲ့ဒီအမဲသားပေါ်မှာဟောနော်ဝတ်သားပေါ်မှာရင်ကောင်မနာဘူးဆိုလို့ရှင်တော့မ
ဝယ်ပါနဲ့ရင်ကောင်မနာဘူးဆိုလို့မဝယ်ပါနဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီဆေးဝါးတွေကရင်ကောင်တွေကိုမောင်းထုတ်ပေးတယ်အဲ့ဒီဆေးဝါးတွေကအဲ့ဒီဆေးဝါးတွေကိုရင်ကောင်ကတော့မကြိုက်ဘူးနော်အဲ့ဒါကြောင့်အသားဟင်းတွေဝယ်တဲ့ခါမှာဆေးထဲထွားတဲ့ခါမှာအဲ့ဒီအသားငါးတွေပေါ်မှာရင်ကောင်တွေမရှိဘူးဆိုလို့ရှိရင်မဝယ်ပါနဲ့တော့ bye bye ဆိုပြီးတော့ထားခစ်လိုက်ပါရင်ကောင်နားတယ်ဆိုလို့ရှိရင်တော့ဝယ်လိုက်ပါနော်ရင်ကောင်နားတယ်ယောဂါရှိနိုင်တယ်လို့ထင်ကောင်းထင်တယ်မှာရင်ကောင်ကကျွန်တော်တို့အဲ့ဒီရာကိုကျွန်တော်တို့ဆေးကြောလိုက်လို့ရတယ်ကျွန်တော်တို့ပြုတ်လိုက်လို့ရတယ်ကိစ္စမရှိဘူးဒါပဲဓာတုဆေးဝါကြတော့ကျွန်တော်တို့တွေဖယ်ထုတ်လို့မရတော့ပါဘူးတင်ချက်လိုက်မယ်ဆိုလို့ရှင်တင်ယောဂါရသွားနိုင်ပါပြီဒါကြောင့်တင်ကျမ်းမာရေးကိုချင့်မြနိုးတယ်ဆိုလို့ရှင်ကျွန်တော်ပြောတဲ့အချက်၃ချက်ကိုလိုက်နာပြီးတော့လုပ်ကြည့်လိုက်ပါနော်ဒါကတော့ကျွန်တော်တိတလောက်မှတ်တလောက်လေကိုပြန်ပြီးတော့ဝေမျှပေးရခြင်းဖြစ်ပါတယ်ဒါကြောင့်ဒီဗီဒီယိုဖိုင်လေးကိုတင့်ရဲ့တငယ်ချင်းမိတ်ဆွေတင့်ရဲ့မယားတင့်ရဲ့အာယောက်ျားတည်စေချင်တယ်ဆိုလို့ရှင်တော့ဝင်မျှပေးလိုက်ပါကျွန်တော်တို့လည်းကွန်မန့်လေးတွေခြံထားပေးလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်